ကျွန်တော်ဝင်မင်္ဂလာပါကျူရနေတဖက်တလန်းကအပူဝင်ဝေးရှာဖို့အတွက်ရည်ရွယ်ထားတဲ့သူများအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ကျော်စင်လက်ပါကျွန်တော် information to check လို့မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ gmail တခုရသွားပြီပေါ့နော်ဒီမှာတွေ့တာနော် gmail လေးတခုကျွန်တော်ရသွားပါပြီโอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒါဆိုရင်ဒီ gmail ရသွားပြီဆိုရင်တော့ဒါ ဒီကျွန်တော်တို့ရဲ့ YouTube channel ကိုစဝင်သွားတာကို Now Tech Video လေးမှာပြပေးမှာဖြစ်ပါတယ်โอเคအဲ့တော့ဒီ video လေးထဲမှာပေါ့เนาะကျွန်တော်ကျွန်တော်ရဲ့ညီကိုမောင်နှမတွေကိုတည်စီချင်တာကတော့လူတယောက်က Gmail ပေါ့เนาะဒါတည်ပြီးတဲ့လူတွေပြောတာမဟုတ်ဘူးပေါ့เนาะမတည်သေးတဲ့လူတွေနဲ့အဲ Gmail တစ်ခုကတော့မရှိမနေရှိသင့်ပါတယ်ဒီထဲမှာရှိတဲ့60 ကိုရာခိုင်နှုန်းကတော့Gmail ရှိပြီးသားဘာဖြစ်လို့လဲဆိုတော့ကျွန်